ရန်ပြင်းမျိုးကိုရခိုင်တပ်တော် AA ကသိမ်းပိုက်လိုက်ပြီဖြစ်တယ်လို့ AA သတင်းရင်းမြစ်တယောက်ကနရင်းဇရာသတင်းဌာနကိုပြောပါရီမနေ့ကမက်ရှလာ6ရက်နေ့မှာတိန်တောင်ပေါ်ကလက်ကျန်စစ်ကောင်စီတပ်သားတွေဟာကလင်တောင်မြေအတွင်းကဇက်နေပြီကိုဆင်ပြေးကြတဲ့အချိန်မှာ AA ကတိုက်ခိုက်လိုက်တဲ့အတွက်ရန်ပြင်းမျိုးကိုအပိသက်သိမ်းပိုက်နိုင်ခဲ့တာဖြစ်တယ်လို့သူကပြောပါရီစစ်ကောင်စီတပ်သားတွေရန်ပြင်းမျိုးကိုစစ်ကူစစ်လက်နက်နဲ့ရဲခါတွေမပုတ်နိုင်အောင်အတွက်ရခိုင်တပ်တော်ကဖြတ်တောက်တိုက်ခိုက်ခဲ့လို့တိန်တောင်ကုန်းပေါ်ကစစ်သားတွေနေပြီးကိုတက်ဆုတ်တဲ့အချိန်မှာ AA ကတိုက်ခိုက်နိုင်ခဲ့တာဖြစ်ပါရီရန်ပြင်းမျိုးကိုပြီးခဲ့တဲ့နှစ်ဒီဇင်ဘာလ18ရက်နေ့ကနေစပြီးတော့ AA ကထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပြီးနလကျော်အကြာမှာရန်ပြင်းမျိုးကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာပါလက်ရှိမှာတော့ရန်ပြင်းမျိုးမှာစစ်ကောင်စီကင်းစင်သွားပြီဖြစ်ပေမဲ့ကလင်တောင်မြစ်မှာရှိတဲ့နေပြည်တော်ကလက်နက်ကြီးလက်နက်ငယ်ပြစ်ခတ်တာတွေအပြင်လေချောင်းကနေလာရောက်ပုံကြီးရာတွေရှိနေသေးတယ်လို့လည်းသိရပါတယ်။ရန်ပြင်းမျိုးကိုရခိုင်တပ်တော်ကတိမ့်ပတ်ရရှိရတဲ့ပတ်သက်လို့အေးအေးပြောခွင့်ရသူဥခိုင်တုခါကစစ်ဖက်ဆိုင်ရာလုံခြုံရေးအရာထုတ်ဖော်ပြောဆိုလို့မရနိုင်သေးဘူးလို့လည်းနရင်းစရာကိုပြောဆိုထားပါတယ်။ရန်ပြင်းမျိုးဟာလေချောင်းတက်ခိုက်ခံရမှုအများဆုံးမျိုးဖြစ်ပြီးလေချောင်းတက်ခိုက်ခံရတာကြောင့်မိလောင်မှုအကျဉ်းချင်းဖြစ်ပွားခဲ့တယ်လို့ပေါတော့မြို့ပြီးရင်ထိခိုက်ပျက်စီးမှုအများဆုံးမြို့ဖြစ်တယ်လို့လေအေအေကပြောဆိုထားပါတယ်